ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ We Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခါမှာတော့အကစားကူမှဝါသနာပါကြတဲ့ဂွီလိုအတွက်ဥရောပလူငယ်အကောင်းဆုံးကစားသမားဆုလို့လူတည်များကြတဲ့ Golden Point Award ဆုကို2022ခုနဲ့2020ခုနဲ့2019ခုနှစ်မှာဆုရရှိခဲ့တဲ့လူငယ်အကစားသမား3ဦးကြောင့်ကိုတင်ဆက်ပေးတော့မှာဖြစ်ပါရစေခင်ဗျာGolden Point Web ဆိုတာကတော့ဥရောပ League အသီးသီးမှာခြေစွမ်းပြကစားနေကြတဲ့ကျယ်ဝင့်လူငယ်ကစားသမားတွေကိုရွေးချယ်ချီးမြှင့်တဲ့ဆုပဲဖြစ်ပါရခင်ဗျ။ဒီဆုကိုတော့အီတလီကနာမည်ကြီးအားကစားသတင်းဌာနတစ်ခုဖြစ်တဲ့ Tutto Sport ကနေပြီးတော့ဦးစီးပြီးတော့ကျင်းပလာတာဖြစ်ပါတယ်။ကမ္ဘာတဝန်းက Journalist တွေရဲ့မဲပေးမှုစနစ်အရတနစ်တာအတွဲမှာအကောင်းဆုံးသောအားကစားသမားကိုရွေးထုတ်ပြီးတော့ဆုချီးမြှင့်တာပဲဖြစ်ပါရခင်ဗျ။2003ခုနှစ်ကနေပြီးတော့စတင်လာခဲ့ကြဆိုရင်အခုဆိုရင်တော့19ချိန်ကျော်ရှိပါပြီ။ဆိုရရှိတဲ့ကစားသမားစာရင်းတွေထဲမှာ Van der Beek, Rooney, Messi တို့လိုမျိုးနာမည်ကြီးပုဂ္ဂိုလ်တွေလည်းပါဝင်ပါတယ်ခင်ဗျ။ဒီအစီအစဉ်မှာတော့မကြသေးမီကမှာ2022ခုနှစ်အတွက် Golden Point Award ဆုကိုရရှိထားတဲ့အားကစားသမားအပါအဝင်2020 2019ခုနှစ်အတွက်ပါပါဝင်တဲ့ကစားသမားလူငယ်နှစ်ယောက်အကြောင်းကိုပါတပိုင်းစီတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါဒါဆိုရင်တော့အခုလောလောလတ်လတ်2022ခုနှစ်အတွက် Golden Point Award ဆုကိုရရှိသွားတဲ့သူကတော့ Barcelona အသင်းရဲ့ကွင်းလွန်တိုက်စစ်ကစားသမား Patri ပဲဖြစ်ပါတယ်ခင်ဗျ။အသက်16နှစ်သာရှိသေးတဲ့ Patri ဟာ2020ခုနှစ်နွေရာသီမှာ Les Palmas ကနေပြီးတော့ Barcelona အသင်းကိုပြောင်းရွှေ့ကြည်ယူရို5တန်းဖြင့်ရောက်ရှိလာခဲ့တာဖြစ်ပါတယ်။ Patri ဟာ Spain နဲ့ရွေးစဉ်အသင်းနဲ့အတူ Euro 2020, U23 အသင်းနဲ့ Tokyo Olympic ပြိုင်ပွဲတွေမှာဇက်တိုက်ခြေစွမ်းပြကစားခဲ့ပြီးတော့ Euro 2020ပြိုင်ပွဲမှာအကောင်းဆုံးလူငယ်ကစားသမားဆုကိုရရှိထားသူပဲဖြစ်ပါတယ်ခင်ဗျ။ Barcelona အသင်းတို့ကပွဲဥထွက်ရာသီမှာလည်းပွဲပေါင်း50ကျော်ပါဝင်ကစားခဲ့ကသွင်းကို၄ကိုနဲ့ဂိုးဖန်နေမှု6ကျင်းပြုလုပ်ထားနိုင်ပြီးတော့စပိန်ကိုပါ Derry Fly ရရှိအောင်ဆက်ဆောင်နိုင်ခဲ့တဲ့အဓိကကွင်းနဲ့ကစားသမားတအုပ်ဖြစ်သတ်မှတ်ခြင်းခံရရတာပဲဖြစ်ပါရခင်ဗျ။ Barcelona အသင်းတို့ကပွဲဥထွက်ရာသီမှာလည်းပွဲပေါင်း50ကျော်ပါဝင်ကစားခဲ့ကသွင်းကို၄ကိုနဲ့ဂိုးဖန်နေမှု6ကျင်းပြုလုပ်ထားနိုင်ပြီးတော့စပိန်ကိုပါ Derry Fly ရရှိအောင်ဆက်ဆောင်နိုင်ခဲ့တဲ့အဓိကကွင်းနဲ့ကစားသမားတအုပ်ဖြစ်သတ်မှတ်ခြင်းခံရရတာပဲဖြစ်ပါရခင်ဗျ။Golden Point Web တွေစကားတင်စင်းထွက်ပေါ်လာကြတဲ့ကစပိန်မီဒီယာတွေက Barcelona တိုက်စင်မှု Patri ကိုစုကြည့်အတွက်ထင်ကြီးပေးနေတာပဲဖြစ်ပါရခင်ဗျ Golden Point စုအတွက်ရေပန်းစားခဲ့တဲ့အတိုင်းပဲ Patri ကလည်း Manchester United ကစားသမား Mason Greenwood Arsenal အသင်းကစားသမား Yukayo Saka တို့လိုလူငယ်ကျယ်ဝင့်ကစားသမားတွေကိုကြော်ဖြတ်ပြီးတော့ဒီစုကိုထိုက်ထိုက်တန်တန်တစ်ခုခဲ့တာပဲဖြစ်ပါရခင်ဗျGolden Point Web တွက်ဥရောပနိုင်ငံမှာထိတ်တန့် Journalist အယောက်40ကမဲပေးရွေးချယ်ခဲ့တာဖြစ်ပြီးတော့ Patri ကို Journalist အယောက်24ယောက်မှမဲပေးရွေးချယ်ခဲ့တာဖြစ်ပါတယ်။ဒါကြောင့်မလို့ Patri ဟာအမှတ်318မှတ်နဲ့ပထမနေရာကိုရရှိခဲ့တာပဲဖြစ်ပါတယ်ခင်ဗျ။အင်္ဂလန်နဲ့ Dortmund ကွင်းနဲ့ကစားသမား Bellingham ကတော့196မှတ်နဲ့ဒုတိယနေရာကိုရရှိခဲ့ပါတယ်။ဥရောပအကောင်းဆုံးလူငယ်ကစားသမားဆု Golden Point Web ကို2005ခုနှစ်မှာတော့ Messi ရရှိခဲ့ပြီးတဲ့နောက်မှာ Patri ဟာဒီစုကိုပထမဆုံးပြန်လည်စကူးနိုင်ခဲ့တဲ့ Barcelona အသင်းကစားသမားအဖြစ်မှတ်တမ်းဝင်သွားခဲ့ပြီးပဲဖြစ်ပါတယ်။လက်ရှိမှာ Barcelona အသင်းအနေနဲ့ Patri ကို2026ခုနှစ်အထိစာချုပ်သက်တမ်းတိုးနိုင်ခဲ့ပြီးတော့စာချုပ်ပါရောကြီး Euro 1 billion အထိသတ်မှတ်ချုပ်ဆိုခဲ့တာပဲဖြစ်ပါတယ်ခင်ဗျ။ဒါကြောင့်မလို့ Patri ဟာ Real Madrid တိုက်စင်မှု Benzema နဲ့အတူကမ္ဘာပေါ်မှာစာချုပ်ယောက်ကြီးအများဆုံးကစားသမားတအုပ်ဖြစ်မှတ်တမ်းဝင်ထားတာပဲဖြစ်ပါတယ်ခင်ဗျ။နောက်တစ်ပတ်မှလည်း2020ခုနှစ်ဘောလုံးပြက်ကလေးမှာ Golden Point Award ဆုကိုရရှိထားတဲ့လူငယ်အကြောင်းကိုလည်းထပ်ပြီးတော့တင်ဆက်ပေးအောင်မှာဖြစ်လို့ဒါပရိသတ်တွေကလည်းဘာလို့ဖြစ်မလဲဆိုတော့အောက်က comment section လေးတွေမှာကျွန်တော်အဖြေထားခဲ့ပေးနိုင်ပါတယ်။ဒါဆိုရင်ကျွန်တော်နောက်တစ်ပတ်မှအဖြေတိုင်းနဲ့ကျွန်တော်ပြန်လည်ဆုံတွေ့ကြမယ်နော်။ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ။